ကောင်မဟဲရလဲကြာလိုက်တာဘာမှလည်းမသိဘူးစောင့်နေရ အေးလေဟဲ့ဖះကနောက်ကြတော့မသွားပါမေးဆိုမှ အေးလို့ အဲ့တကယ်ချင်းငါရောက်ပြီ နန်လိုက်တာအနဲ့ရဘာနိုင်လဲမသိဘူး ဟဲ့နေရောက်လာမှအနံ့ထွက်လာရေမချိုးလောက်လား ဟဲ့ငါရေချိုးလာတယ်လေဘာဖြစ်လို့လဲ စိုးလိုက်တာ နိုင်ရလဲဘာနိုင်လဲမသိဘူးငါဟောင်းတာပဲ ဒီနေ့ကလေငါတို့ညပဲရင်သွားနေလိုက်မယ်တိလားနောက်နေ့မှနေနဲ့ပဲသွားမယ် ဟဲ့နေတော့ကလည်းခွဲခြားနဲ့အတူတူချိန်ထားတာပဲငိုင်းလိုက်မှာပေါ့ ဖះတော့မှဆိုတော့လေ ငါတို့တကယ်ကြီးစီးချင်းနေလေ သွားနေပြီဟာ ငါနဲ့မစိုးပါဘူးနည်းနည်းပါပဲကောင်မတွေငါ့ကိုထားခဲ့ပြန်ခွဲခြားနဲ့ အကို sorry ဘာမှဖြစ်သွားသေးလဲရလားကိုရလား ဟဲ့ရတယ်ဘာမှဖြစ် ဟို sorry နော်ကိုတော့ကျွန်တော်မတွေ့လိုက်လို့ဘာဖြစ်သွားသေးလဲ ဘာမှဖြစ် ဟုတ်ကဲ့အကိုကြည့်ရတာမျက်နှာလည်းတိတ်မကောင်းပါလားကိုဘာမှဖြစ်လို့လဲ ဘာမှမပါဘူးကိုရဲ့ကျွန်တော်နဲ့ကျွန်တော်တငယ်ချင်းတွေအပြေသွားဖို့ချိန်ထားတယ်လေအဲ့ဒါသူတို့ခွဲခြားဆက်ဆံလိုက်လို့ပါ ဟောအကိုတကယ်ကြီးနေအကိုဘယ်လိုခွဲခြားဆက်ဆံလိုက်လို့လဲ ကျွန်တော်ရဲ့အနာနည်းနည်းနေလို့တဲ့ ဟောဟုတ်တယ်ကိုဂျိုင်းချွေးနဲ့လည်းတော့နည်းနည်းထွက်နေတယ်ဒါမဲ့ကိုဒါလေးသုံးကြည့်ပါလားစစီဖုံးကထုတ်တဲ့ရုံးကိုလေ तू ကဂျိုင်းလည်းဖြူစီတယ်ချွန်းနဲ့ဇိုးတွေလည်း24နိုင်ထိန်းပေးတယ်လေကို ဟောဟုတ်လား ဟုတ်တယ်ကျွန်တော်လည်းအရင်တော့ဆိုဂျိုင်းချွန်းနဲ့အရန်ထွက်တာပဲဒါလေးသုံးကြည့်မှအဆင်ပြေသွားတာ အေးပဲကိုရဲ့ ဟုတ်အကိုလက်ဆောင်ပေးလိုက်မယ်ဒါလေးလက်ဆောင်ပေးလိုက်မယ်နော် ရပါတယ်မယူတော့ပါဘူး ပြောလိုက်ပါကိုရ ရပါတယ်ဘာမှဖြစ် ရ ပါ ပါတယ် ဘူး ဗျာကျွန်တော်လည်းအရင်တော့အခုထက်တောင်ဆိုးသေးတယ်အခုဒါလေးသုံးပြီးမှအဆင်ပြေသွားတာဘာမှမဖြစ်ဘူးအခုလက်ဆောင်ပေးလိုက်မယ်ယူရလိုက်နော် ကျေးဇူးတင်ပါတယ်ကိုရဲ့ အဲ့ဒါကိုဘာမှမဖြစ်ဘူးအဲ့ကျွန်တော်တော့ကြည့်အောင်တော့နော် ဟုတ်နဲ့လေနန်းကြည့်အောင်ပါဟာအနက်တကယ်မွေးတာပဲကောင်မတွေကငါပြက်ချေပပြန် ဘာလွယ်တဲ့ပစီကုန်ရလားဟဲ့လူတယောက်လုံးလားအော်ဟဲတငယ်ကြီးဟဲ့လာလိုက်တာဟဲ့အနံ့လည်းမွေးညာပဲ ငါမထင်းနဲ့ ဘာဖြစ်တာလဲတငယ်ချင်းချင်းချင်း ညီတို့ရဲ့အနက်ရနန့်စော်နေတာပဲ အဲ့လောက်လည်းမနမ်းပါဘူးဟဲ့ဒါနဲ့နင်းရဲ့သက်တည်းကကောင်းလားဘာကြီးတုံးညာလဲ သိချင်တယ်ပေါ့ အေးပေါ့ ဒီမှာညီကနေတို့ဖတ်ကြည့်လိုက်တော့ ဟဲ့14ရက်အတွင်းဂျိုင်းဖြူရဲ့ whitening serum ရောစစီဖုံးကထုတ်ထားတာပဲဒါသုံးမိနေနန်းသက်တည်းကောင်းလာရေးဆိုပါတော့ ဟုတ်တယ်ညီတို့လည်းညီတို့ရဲ့ဂျိုင်နဲ့တွေမွေးခြင်းရင်ဖြူခြင်းရင်ဒီဆိုင်မှာဝယ်သွားရောင်းတယ်ကြားလား အေးပါဟဲဝယ်ပါမနင်းလည်းချေမိုးနေတယ်တငယ်ချင်းချင်းတကယ်ပဲခွဲခြားနေ ညီတို့လည်းငါ့အရင်ကအဲ့လိုပဲလုပ်ခဲ့တယ်မဟုတ်လား မဟုတ်ပါဘူးဟဲနင်းကထင်နေလို့ပါနေစိတ်က ကောင်းနေဖះတူသွားမယ်လေတငယ် နေ ချင်း တငယ်ချင်း ဟာတော်ပြီအနက်ကောင်းတဲ့လူနဲ့ငါမတွားချင်ဘူး အေးပါဟဲအေးပါရတယ်ငါလည်းအဲ့လူဝယ်ပါအေးနော်အနဲ့လည်းမှုင်းနေတယ်ငါလည်းဝယ်ပါ